တွေ့မယ်ဒီကုန်းတော့အဲ့နဲ့ဖောက်ထားတော့ဒီကချွေးမလေးကရောက်ကတိနဲ့ကိုဝင်ရသွားမှာဟေးအဲ့ချိန်ကျမှရောက်ကတိရဲ့လုံရက်တွေအကုန်လုံးကျမယောက်ျားတိမှာဟွကဲလောက်ဆိုရလောက်ပါလေချွေးမလေးရောက်ကတိနဲ့အဖို့အစင်သိမ်းမယ်မလားအစင်သိမ်းမယ်ဟာကုန်းလုံးကလည်းအစင်သိမ်းရှိနေတော့ဇလန်းစားလိုက်အောင်ကွာနေပါအောင်ရောက်ကတိကလည်းဟိုမီးပွေနေမကောင်းတယ်ခမ်းမီးလေးပါလေသွားပေးလိုက်အောင်နော်ဟုတ်ပြီဟုတ်ပြီမီးလေးနေသိမကောင်းမောင်မောင်မဲမဲလေးနေမှာကောင်းတာကွာပေးလိုက်အောင်မယ်ခဏစောင့်ကဲဇလန်းစားလိုက်ကြစို့ကွာမိမဒါပါလေဒီမှာနေကုန်ဝင်ရနေတယ်တမ်းမဲ့နေမှာပြတာချာချာရှင်ကတကယ်ဆိုဘယ်လိုလုပ်ပြီးသိရလဲငါဘယ်လိုသိရမသိတာအရေးမကြီးဘူးကငါမှကလေးမရနိုင်တဲ့ယောဂရှိရတယ်နေကဘယ်လိုကိုဝင်ရပါလဲကွာရှင်ကလည်းရှင်မှကလေးမရနိုင်တဲ့ယောဂရှိမှာတော့ကျမဘယ်လိုလုပ်ပြီးကိုဝင်ရနိုင်မှာလဲဘယ်လိုကိုဝင်ရလဲဟုတ်လားအေးနေအခုကိုဝင်ရတယ်ဆိုတာတခြားတကောင်နဲ့ဖောက်ပြန်လို့ပေါ့ဟာဟုတ်တယ်တာရဲ့မင်းရဲ့မိန်းမအဖေရဲ့ချွေးမတခြားကောင်နဲ့ဖောက်ပြန်တယ်ဆိုတာအဖေအစိုးကြီးတွေကရိပ်မိရဲ့ကွာငါသားမှာကလေးမရနိုင်တဲ့ယောဂရှိတော့သူကခွင့်ကောင်းယူပြီးတော့တခြားကောင်နဲ့ဖောက်ပြန်နေတာကွာငါသားဒီလိုမိမမျိုးမင်းဆက်ပေါင်းကြမလို့အိမ်မှာလည်းမထားနဲ့နှင်းထုတ်လိုက်တော့မင်းရဲ့မိမတော်တော်ကောက်ကြည့်ရုံပါတယ်ကွာဟုတ်တယ်အဖေအဖေပြောတာမှန်တယ်ဒီမိမောအစကလေးမယုံသင့်တာဟက်နေငါရံနေအခုချိန်ထွက်သွားလိုက်တော့ငါနေနဲ့ဆက်မပေါင်းနိုင်လို့ကွာနေပါအောင်ယောက်ျားရဲ့ကျမတခုပြောပြစီရောကျမပိုက်ထဲကကလေးကရှင့်ရဲ့အဖေနဲ့ရထားတာနော်ရှင့်မယုံဘူးဆိုလို့ရှင်ဒီအနေစစ်ကြည့်လာမိမနင်အဲ့လိုစကားမပြောခင်နည်းနည်းစဉ်းစားလိုက်နော်ငါအဖေကြောင့်ပြုံးတော့ကလာမပြောနဲ့ဟာငါအဖေကဒီကဘာမှာအမြင့်မြတ်ဆုံးလူသားဟာသူ့ထက်မြင့်မြတ်တဲ့ပုံကိုဒီကဘာမှာမရှိတော့ဘူးကကုချက်ချင်းဒီအနေထွက်သွားလိုက်တော့နော်ငါထပ်ပြီးတော့တီးမခံကျင်တော့ဘူးဟက်ကလေးမငါကနင့်အဖေရွယ်လောက်ရှိရဲ့နော်နင်းနေနေဘာမှမဖြစ်ဘူးလားစကားကိုစင်ညင်ပြီးပြောငါတာဒီလိုမိမမျိုးအိမ်မှာထားမနေပါနဲ့တော့နှင်းထုတ်လိုက်ပါတော့ကွာဘာဒီအန်နေမှာလဲစစ်စရာမလိုဘူးကွာဟုတ်တယ်ဒီအန်နေလဲဘာမှစစ်စရာမလိုဘူးခုချက်ချင်းဒီအန်နေထွက်သွားလိုက်ငါဖေဘက်မှာငါရှိတယ်ဟာတိလားငါဖေအမှန်ကန်တယ်ဟုတ်ပါပြီကျမထွက်မသွားခင်တော့ဗီဒီယိုလေးတစ်ခုလုံးကြည့်လိုက်ပါအဲ့ဗီဒီယိုထဲမှာရှင့်ဖေဘလောက်ထိရုံမာလဲဆိုတာပေါ်လွင်အောင်လို့ကျမဗီဒီယိုနဲ့တော့မှတ်တမ်းတင်ထားတာအဲ့အလေးကိုကြည့်ပြီးမှရှင်ရှိဖေကိုရှုံလိုက်ပေါ့ရှော့ချွေးမလေးဒီနေ့အရန်လာနေရင်နော်ရောက်ကတိရဲ့ချွေးမလေးကရောက်ကတိကဘာလာပြောနေရလဲချွေးမလေးကလည်းရှက်မနေပါနဲ့ရောက်ကတိရဲ့သားကလေအလုံးမှာပဲအချိန်ကုန်နေတာချွေးမလေးကိုအချိန်မပေးနိုင်ဘူးအဲ့တော့ယောဂတိကချွေးမလေးကိုပြောင်းထားပေးမယ်နော်ဟုတ်ယောဂတိကလည်းအဲ့လိုမလုပ်ပါနဲ့ချွေးမကယောဂတိကိုတကယ်အဖေရင်တယောက်လိုပဲခင်တာပါအဖေရင်တယောက်လိုပဲချစ်တာပါဟာအဖေရင်မှမဟုတ်တာချွေးမလေးလည်းအဖေလိုသဘောမထားနဲ့ယောဂတိကပြောင်းထားပေးမယ်လားမလုပ်ပါနဲ့အဖေဒါပါကြီးလုပ်တာလေအဖေကအဖေဒီလိုမျိုးလုံးရလုံးနိုင်မယ်လို့တော့ဘယ်တော့မှထင်မထားဘူးအဖေရဲ့အစတော့ကျွန်တော်မိမမကောင်းဘူးထင်နေတာနောက်ဆုံးတော့အဖေကမကောင်းတာဗျတားရဲ့အဖေမားပါတယ်ကွာအဖေမျိုးတောင်းမှပါတယ်နော်တာဟုတ်ကဲ့ wine shop ဆိုရင်နိုင်ငံတကာမှာလူဆော့အများဆုံးယုံကြည်စိတ်ချတဲ့ site တခုဖြစ်ပါတယ် wine shop မှာဆိုရင်ဘယ်မှမဆော့လို့မရတဲ့ mobile legend ambian ပွဲတွေကိုဆော့လို့ရပါတယ်ဒါအပြင်တခြားဆော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသာဆော့ကစားလို့ရတယ်ယုံကြည်စိတ်ချတဲ့ site တခုအနေနဲ့ကြေညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတခါတည်းမဆော့ကြဘူးတိုက်တွန်းခြင်းပါတယ် wine shop နဲ့လက်တွဲပြီးဆော့ကစားခြင်းသူများ promo code two wines ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရယူလို့ရတယ်ခင်ဗျာဟုတ်ကဲ့ wine shop မှာစပြီးဆော့ကစားရမယ်ဆိုရင် telegram group ကို join ပြရမှာဖြစ်ပါတယ် telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ telegram group ကို join ပေးထားပါအောင်ခင်ဗျာနောက်တဲ့အရေးကြီးဆုံးတစ်ခုက wine shop မှာဘောနဝက်လောင်းတဲ့အချိန် promo code နေရာမှာ two wines ကိုသုံးရင်တရားရာခိုင်နှုန်းဘွန်နဲ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘာမှားတာလဲအဖေရဲ့ဘာတောင်းပန်တာလဲအဖေဒါမျိုးလုပ်တာအဖေမချက်ဘူးလားတားဆိုရင်အရင်ကဆိုအဖေမှန်းမှန်အဖေမှားမှာအဖေဘက်ကပဲအကုန်ပါပေးခဲ့တာဒါပေမဲ့ဒီကိစ္စတော့အဖေဘက်ကပါပေးလို့မဖြစ်ဘူးအဖေအမားလုံးဝကွင့်လို့မရတဲ့အမားအဖေရဲ့တားရဲ့အဖေတောင်းပန်ပါတယ်ပါအဖေကိုခုလိုပဲပါနော်
ဘာမှခွင့်လုံးမပေးနိုင်ဘူးအဖေအခုချက်ချင်းကျွန်တော်အိမ်ကနေထွက်သွားလိုက်ရောအဖေရဲ့တာအဖေမှာအာကိုစရာဆိုလို့ငါသားတယောက်ပဲရှိရလေကွာအဖေဒီအိမ်ကနေထွက်သွားရရင်အဖေဘယ်မှာသွားနေရမလဲအဖေတောင်းပန်ပါတယ်ကွာအဖေကိုနေမချပါနဲ့နော်အဖေဒါရင်မလုပ်ခင်စဉ်းစားသင့်တယ်အဖေရဲ့အခုမှတော့လာပြီးတော့ခွင့်လုံးပါဆိုရင်မတောင်းပန်ပါနဲ့အဖေရဲ့အဖေမလို့ကျွန်တော်ငြိမ်းနေတာအဖေနေရာမှာတခြားကောင်ကိုကျွန်တော်တတ်ပြမှာအဖေရဲ့ကုချက်ချင်းအိမ်ကထွက်သွားလိုက်တော့မောင်ကျွန်တော်လက်တော့လိမ့်မယ်နော်အဖေမိမရဲ့ယောက်ျားတောင်းပန်ပါလေမိမကိုအထင်လွဲခဲ့ပြီလို့ယောက်ျားကိုခွင့်လုပ်ပေးပါနော်မိမရှင်ဟာရှင်ရဲ့မိမထက်ရှင်ရဲ့အဖေကိုပို့ပြီးတော့ယုံကြည်မှုရှိရမလားအဲ့တော့ရှင်သိချင်တဲ့ရှင်ဖေနဲ့ပဲနေခဲ့လိုက်ပေါ့ကျမတော့လေရှင်တို့မျိုးကို့မိမကိုယုံကြည်မှုရှိတဲ့ယောက်ျားနဲ့ဆက်ပြီးမပေါင်းနိုင်ဘူးပြီးကျမကိုရော့